Alpine Taoyuan. ตัวนี้เอาเยซันลําปีส่งตัวไปเด้ถ้าถ้าตัวจริงเมล่าแต่กวยเรียนรู้โคราลา ကတော့နေအောင်ချက်ခဲ့တဲ့ချက်ကခုတော့တစားစီပြန်စီသွားပြီငါမှာစားလို့လဲမဝင်ပါမင်းကြောင့်အိမ်လို့လဲမပြောဘူးဒါလွယ်ရဲ့နေတယ်လားသူ့ကိုမုံမလို့လဲမလွယ်ပါသူ့ကိုမေးဖို့လဲမလွယ်ပါရင်မှာချစ်စင်းနဲ့ချက်ခဲ့သူပါ ကျေးဇူးပါ သူရဲ့ပြောင်းလဲတွေရဲ့
แต่ลมีเปลี่ยวลงชามาเลจะปีลาคุณก็อาเล่าไม่ไล่ปีลาThank you.